디 메일 to 메일ကိစ္စကကျွန်တော်တို့တိုင်းရင်းသားများအတွက်အရေးကြီးသလိုဒီနိုင်ငံတကာရဲ့အခမ်းကဏ္ဍလည်းအရေးကြီးတဲ့အနေအထားမျိုးဖြစ်နေတယ်ဆိုတော့ကျွန်တော်လည်းအခုမှပို့ပြီးတည်တည်ချာချာသိလာရပါတယ်တကယ်တော့ကျွန်တော်တို့ဒီ mail to mail ကိစ္စကနိုင်ငံတကာကတော်တော်များများလှုပ်ဆောင်နေပြီလို့ကျွန်တော်တို့ကခံစားရတယ်ဒီလိုအခြေအနေမျိုးမှာကျွန်တော်တို့ကိုထောက်ခံသလားမထောက်ခံဘူးလားလို့မေးတဲ့မေးခွန်းကကျွန်တော်တို့ကိုတော်တော်အဖြေရခက်ပါတယ်သို့တော်လည်းပဲကျွန်တော်တို့ပြောတဲ့အချက်နှစ်ချက်ကတော့ပထမအနေနဲ့မြန်မာနိုင်ငံအစိုးရကပြည်သူလူထုကိုပေးနေတဲ့ message ကပါလဲဆိုတော့အခုလို mail to mail လုပ်တယ်ဆိုတာကအခုအစိုးရရဲ့လှုပ်ဆောင်ချက်များမှန်ကန်လို့အမေရိကန်လိုနိုင်ငံကြီးတွေကထောက်ခံနေတာဖြစ်တယ်လို့လူထုကို message ပေးနေတယ်ကျွန်တော်တို့နားလည်တာကဒီ message ကမှားတယ်အမေရိကန်အစိုးရကပြုပြင်ပြောင်းလဲရေးအတွက်အကူအညီတာဖြစ်တယ်မှန်ကန်လို့အကူအညီပေးတာမဟုတ်ဘူးအဲ့တော့အမေရိကန်အစိုးရကဒီကိစ္စကိုလူထုကိုအသိပေးတင်တယ်လို့ကျွန်တော်ဒီအမြင်ချက်ပြောပါတယ်ဒုတိယအချက်အနေနဲ့အခု US အပါအဝင်နိုင်ငံတကာကလုပ်နေတဲ့ဒီ mail to mail ကိစ္စမှာစစ်ရေးနဲ့ပတ်သက်တဲ့တိုက်ပွဲစွမ်းရည်တွေမြင့်တင်ပေးတဲ့လက်ကျင့်ရေးမျိုးကိုမပေးဘူးလို့ပြောပါတယ်တို့တယ်လည်းကျွန်တော်တို့ပြောတာကနီးပညာတစ်ခုကိုဘယ်နေရာမှာပဲသုံးရမယ်ဆိုတာပုံတည်မရှိပါဘူးတကယ်လို့ဒီလိုနီးပညာများနဲ့တိုင်းရင်းသားများကိုအကျိုးထိခိုက်စေနိုင်တဲ့စစ်ရေးမှာတိုက်ခိုက်ရေးစွမ်းရည်မြင့်တင်ပေးနိုင်တဲ့ပုံစံမျိုးဖြစ်လာလို့ရှိရင်ကျွန်တော်တိုင်းရင်းသားများကစကားပြောလာဖို့ရှိပါတယ်လို့အဓိကဒီနှစ်ချက်ကိုကျွန်တော် message ပေးထားတာဖြစ်ပါတယ်